စစ်သားတို့ဒီ drop ပုံမျိုးပေါ့ကြည့်တာနော်ဒီမှာဆိုလို့ရှိရင်ဒီပုံမှာဆိုလို့ရှိရင်ဒီအသေးဆုံးဇဝိုင်းကြီးဒါယာမီတာ50ဒါယာမီတာ50ဆိုတော့ fine demo ပေးထားလို့အဲ x ဇဝိုင်းပြီးလို့ရှိရင်အမှန်မှာကီဝေးလေးတွေတော့ရှိတယ်ပေါ့နော်ကီဝေးဆိုရင်ဒီပြင်သက်သက်ပြောပြမယ်ပထမဆုံး50ဖြစ်တဲ့အတွက်ဆိုတော့ဘလောင်းနဲ့ဝိုင်းရမှာဆိုလို့ရှိရင်25โอเค195 95 เนี่ย3 50 หมดพี่น้องก็ตีวางบล็อกแล้ว120เนี่ย120 120 120ตัววาง sorry ပါဒီကလည်းနေထိုင်ရမှာကဟောဒီစက်လည်းနေထိုင်တာဟောဒီစက်လည်းနေထိုင်တာဒီမှာကျတော့နောက်ထပ်ဒီစဝိုင်းလေးပေါ့နော်ဒီစဝိုင်းဘယ်နှပိုင်းလဲ1 2 3 4 5 6 9 10အဲ့ဒီ10ဝိုင်းကတစ်ခုနဲ့တစ်ခုတမဘယ်လောက်လဲကျွန်တော်30ဒီဂရီတခါတမ30ဒီဂရီနှစ်ခါအဲ့ဒါကလည်းအလိုပဲတည်းနေဒီမှာ30ဒီဂရီဖြစ်မယ်တခုနဲ့တခုကြာလဲ30ဒီဂရီ30ဒီဂရီလေးဒီကိုဆက်စပွဲရမယ်လို့ဝိုင်းဒီဂရီလေးအများကြီးရောက်တိုင်းနေပြီးတော့ညင်းချောင်းကြီးရှုပ်နေတာနော်ဒါတော့ကျွန်တော်မလိုလားတဲ့ဆိုတော့ဒီအဲ့ဒါလည်းလိုလိချင်လိုက်တယ်ဆိုလို့ရှိရင်ဒီမှာပါတီကလိုင်းကနေပြီးတော့ဒီမှာ30ဒီဂရီအကွာမှာ30နောက်ထပ်30ဒီဂရီအကွာမှာ30ဒီမှာလည်း30ဒီဂရီအကွာမှာ30နောက်ထပ်30ဒီဂရီအကွာမှာ30အဲ့ဒါလေးတွေကိုကောဒီတော့တံပေးတာနဲ့ကော်ပီတာနဲ့နှမျိုးသုံးတာပို့ကောင်းတယ်။ငါကော်ပီတာလေးနဲ့ချိန်လိုက်တော့မှဒီနားလေးမှာစဝိုင်းပေါက်တော့ဒီနားလေးမှာစဝိုင်းပေါက်တော့ဟဲ့လို့ပဲအဲ့တော့ဒီလိုချိန်ရင်နဲ့ဒီလိုချိန်ရင်နဲ့ဒီဘိုးဖြတ်သွားပြီဆိုရင်ညာလေးပါချက်ချက်ခဲ့မလည်းချင်းနဲ့ဘဟုဖြတ်သွားပြီဆိုရင်ဒါလည်းပါလေနောက်ခါကြံပြီးတော့ဒီဘက်ကို30ခါကြာလို့တော့ဒီမှာလည်းတစ်ချက်ဒီမှာလည်းတစ်ချက်ဒါဒီဘက်မှာတစ်ခါလည်းချက်ပါခဲ့မလည်းခါလည်းချက်ချက်โอเคมาเดี๋ยวเราสวายบอกคลีเดียวพร้อมนะครับไฟน์ตัวเองเส้นเนี่ยวายเส้นมิลลิเมตรที่เขาอยากมาไม่อยากไม่อยากนี่แล้วจะขออีกคู่จะไปจะรีบไม่อยาก
ဇာဒီမှာဘောပင်နဲ့ခြီးလိုက်တော့မရတော့စစ်မီလီမီတာဒီမှာဒါလေးရှော့လိုက်စစ်မီလီမီတာဟင်းဒါစတဲ့လာလည်းမပါတဲ့ကောင်းလေးပြင်ဒီဗိုက်တာကူဒီထဲမှာတော့မပါတာဒါဓမ္မတော့ဟာဓမ္မဒီမှာတော့ဟာကမာတော့ဟာကမာတော့ဟာကမာတော့ဟာဒီလိုရှင်ဒီဒါလေးပေါ့ဟမ်ဒီကောင်းကားဓမ္မဘယ်တော့ဒီဂရီဖြစ်နိုင်လဲဆိုလို့ရှင်တစ်ဖက်15တစ်ဖက်15ဆိုရင်15တစ်ဖက်ကို15ဒီဂရီတိုင်းလို့လို့လားဟမ်15ဒီဂရီဒီဘယ်လိုတိုင်းမလဲဟမ်ဓမ္မဒီရှင်းမှာလဲ15ဖြစ်တဲ့အတွက်ဓမ္မတို့ဘယ်လောက်တိုင်းမလို့ဆိုတော့15တစ်ခါတိုင်းမလို့ဓမ္မလဲစံအားခတ်တယ်မဟုတ်လို့ဒီအနေပြီးတော့စံအားတိုင်းမဟုတ်လို့ဒီအနေပြီးတော့စံအားတိုင်းမဟုတ်လို့ဘောပွိုင်းနေတော့ကိုမှတ်တာဟောနော်ဆိုတော့30တိုင်းနဲ့ကောင်းတယ်ကျွန်တော်ပွိုင်းရအများကြီးဖြစ်တယ်နောက်ကဒီအငယ်ဆုံးတိုင်းထားတဲ့ကောင်းကြီး15ပါပဲဆရာကျော်တော့ဘောပင်နဲ့ဆွဲထားလက်စာဖြစ်တဲ့အတွက်ဒီနှခမ်းကိုဖြတ်တဲ့အချိန်ကြလို့ရှိရင်စောပင်နဲ့တစ်ချက်တော့ဘောပင်နဲ့ခဲတဲ့အမဲအပြော့တော့ဒါမှ15တိုင်းထားတဲ့ကောင်းဒလာတမတလိုင်းဆွဲသလိုဒီဘက်မှာဒလိုင်းဆွဲလိုက်အလုပ်ရှုပ်တတ်တာဒီဘက်ကမှ15တိုင်းထားတဲ့ကောင်းလေးရှိတယ်တမတလိုင်းဆွဲသလိုတမလည်းဒလိုင်းဆွဲလိုက်အဲ့လိုပဲတမပူဖြတ်တယ်ဒီပိုင်းနဲ့ချိန်တယ်တမတလိုင်းဆွဲသလိုတမလည်းဒလိုင်းဆွဲလိုက်ဒီဘက်လည်းဓမ္မတလိုင်းဆွဲသလိုဓမ္မလည်းဓမ္မဆွဲအစားပုံနေဘူးအမိန်လေးဆွဲထားလို့ရှင်အဲဒီမှာအထင်ထက်မဲ့ကောင်းနေပေါ်လိုက်မင်းတို့ကဓမ္မတပိုက်တော့ထားပါဘောနော်ဆရာကဆော့ပင်နေလိုက်ထားလိုက်ဒီကောင်းအထင်ဒီကောင်းအထင်ဒီကောင်းအထင်ကလည်းအချင်းလည်းချင်းတယ်ပြည်ဒီဇဝိုင်းလေးတွေအချင်းပေါ့နော်ဇဝိုင်းလေးတွေဆက်ထားမစရဒီဇဝိုင်းကြီးပေါ့နောက်မှဘာပဲကျန်လဲကီဝီလေးတွေဟမ်အဓိကဒီပုံကတော့ဒီမန်နျူရယ်ဒရိုင်းရဲ့အဓိကဆွဲပြရတဲ့အကြောင်းပါပဲဆိုလို့ရှိရင်ဒီဒီဂရီလေးတွေတိုင်းနေမှာငင်းနေမရှုပ်စေချင်ဘူးငင်းနေရောမရှုပ်ခိုင်းတဲ့ point လေးတွေပဲထောက်ပြီးလိုအပ်တဲ့ point လေးတွေပဲလိုတဲ့နေရာလေးတွေပဲကျွဲသွားတဲ့စနစ်ကလေးကိုတည်စေခြင်းလို့ပါကြည့်ခုနောက်တစ်ခါကီဝေးလေးဆွဲမယ်ကီဝေးလေးဘယ်လိုဆွဲမလဲဆိုတော့ကျင်ကီဝေးစီ45 degree ဟုတ်လားမှတ်သိတာပါတယ်ဒီဘက်ကနေ30ဒီဘက်ကနေ30ဒီတဝက်တွေကြီးဒီမှာ45ကီဝေးရဲ့အလဲချောင်းလေးကြီးဘယ်လိုဆိုတော့45 degree လာဆိုရင်ကျန်ဒီအလဲချက်ကြီးမှာကီဝေးကိုထောင်ဖို့အတွက် 45 degree ဟုတ်လား 45 degree ဒီလိုကလေးတွေ45 degree ဘယ်လိုထောင်းလဲ။တိတ်ထွေးထူးပြဿနာမရှိပါဘူး။ဒါအကုန်လုံး45နဲ့တိဆောက်ထားတဲ့ကောင်းပါ။အဲ့တော့ဒီမှာဒီအောက်ကိုရေပြင်းညီလေးဖြစ်အောင်။ဟုတ်မလို့ဆိုတာဒီနဲ့ထောင်းချင်လို့ရတယ်။ဒီနဲ့ထောင်းချင်ရေပြင်းညီလေးဖြစ်အောင်။ဆွဲလိုက်တယ်ဆိုလို့ရှိရင်ဒါလေးကိုရေပြင်းညီဖြစ်အောင်ထားလိုက်တယ်ဆိုရင် 45 ရလာ။ Okay ဒါ45 degree တစ်ဖက်။အဲ့တော့ဒါတစ်ဖက်ပြီးစနောက်တစ်ဖက်ပြီးလို့ပဲ။ဟမ်ဒါမှရေပြင်းကြီးလေးဖြစ်အောင်ရှင်းလိုက်တယ်ဆိုရင်ဒါ45 degree နောက်တစ်ဖက်မှသူရေးထားတာကပါလဲဆိုတော့ဒီကြီးဝေးလေးက4 into
12ပြီးရင်မှာ4 into 6အဲ့တော့ဒီ4တွေကိုသိကောင်းတဲ့အထက်မစင်တာဘာလို့4ဆိုတော့မှာ4ခုရှိလို့သူပြောနေအဓိကကဒီ12ရဲ့6အဲ့တော့ဒီကြောကုန်းအကျယ်လေးစီ12ရှိတယ်ဒီကောင်းလေးစီဒီကီဝီလေး high လေးစီ6ရှိတယ်လို့ပြောလို့ရတာပေါ့ဟမ်အဲ့တော့အဲ့6ကိုဘယ်လိုတိုင်မလဲဟမ်တပါလဲကွာရှိပါလားဒီကီဝီလေးရဲ့နှခမ်းဒီအဝိုင်းလေးရဲ့ဒီထိတ်ကနေပြီးဒီအပေါ်ကိုစစ်ဒီမှာဒီမှာလဲစစ်မလဲ9ကွက်ပြင်းမှာ10မီလီမီတာမလဲ9ကွက်ပြင်း10မီလီမီတာဒီလို10မီလီမီတာလေးတိုင်းပြီးတော့ဘာလို့လဲဒီမှာညင်းနေတဲ့ဖက်ตาทําแต่มาแล้วมีนี่ทุกข์ตาทําแล้วเวดีไถ่ดีมาแล้วมีนี่ทุกข์ตาทําแต่มาแล้วมีนี่ทุกข์ตาทําถ้าถ้าไปตัวให้ชื่อได้ด้วยโหเว้สิที่เว้สิแต่แผ่ไปเฉยเนาะมาแล้วเว้โหเว้สิจะเรียนเลยที่เว้สิအဲ့လိုချိန်လိုက်ပြီးစင်တစ်ဖက်ပဲချိန်ပြီးစင်ပါရလလီယူပြီးလို့စင်ဟုတ်နော်ပါရလလီဟုတ်ဒီမြင်းနဲ့ကူချိန်ထားတော့ပါရလလီဒီမှာတစ်ချက်ထိဒီမှာတစ်ချက်ထိဒါလိုပဲမှာ copy တန်းကြီးလေးတွေသုံးတော့ပေါ့နော်မှာတစ်ချက်ထိနောက်တစ်ချက်ထိပြန်ဒီတိတ်ကလေးကိုပြေးလိုက်လဲဆိုရင်ဒီဝေးတစ်ချောင်းရတာနှစ်ချောင်းပေါ့နော်ပြန်ဒီမှာလည်းအဲ့လိုပဲဒီစစ်တိုင်းထားတဲ့နားလေးရတယ်ဒီမှာတစ်ချက်ဒီမှာကြည့်ချက်ဒီတက်ကလေးလိုက်ပြလိုက်တယ်ဆိုလို့ရှိရင်ဟဲ့ဒီလေယာလေးတော့ဖြတ်ပြပေါ့နော်ဆရာတော်မထင်အောင်ခိုင်းဆွလိုက်မှာဒါမျိုးခေတာနဲ့ပြန်ထက်ငါပထမတော့မထင်အောင်ဆွတဲ့လမ်းနဲ့ပုံစံချလိုက်နေကိုလောင်းလာဆက်လိုက်ဆိုလို့ရှိရင်ဒီ drawing cap ဟိုအရင်မှာများစွာအပြင်ပါလာတဲ့2H လို့ကောင်းတယ်ဆိုရမယ်ကိုစားချင်လိုက်နေအောင်ဟိုဒီလိုနောက်ကနေလိုက်ပြီးတော့ထင်အောင်ထက်တဲ့ကောင်းတယ်ဆိုလို့ရှိရင်ဆိုလို့ HB ကိုသုံးမယ်ဒါမှမဟုတ်ရှင်မင်းတို့သုံးနေကြခဲတာပေါ့ဗျနေ 2B ကိုလည်းသုံးလို့ရတာ HB ထဲ 2B ကပို့ပြီးတော့ထင်တယ်ရအောင်နော်ဒါဆိုဒီ menu ဆိုရဲပုံစံလေးကလပ်